Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေအခုဗီဒီယိုလေးကတော့ကျွန်တော်တို့9ရက်ပြည့်တိုင်းကျွန်တော်တို့$5ပေါ့$5ရမယ်ကျွန်တော်တို့ Mega Coin ဆိုတဲ့ website လေးနဲ့ကျွန်တော်ပတ်သက်ပြီးတော့ပြချင်ပါတယ်အဲ့တော့ဒီ website လေးကိုလေ့လာကြည့်ရတဲ့လောက်ဆိုရင်ကျွန်တော်တို့ home page နေကတော့အခုလိုမျိုးလေးပေါ့နော်ပြီးရင်ကျွန်တော်တို့လောလောဆယ်ဘယ်လို account ဆက်ဖွဲ့ရမလဲဆိုတော့မရှိအောင်ကျွန်တော်ပြပေးမယ်အဲ့တော့ sign up လေးကျွန်တော်တို့နှိပ်လိုက်ပါဒီမှာ sign up Okay ပြီးသွားပြီဆိုတာနဲ့ထုံးစံတိုင်းပဲကျွန်တော်တို့ရဲ့ email တောင်းတယ်ကျွန်တော်တို့ရဲ့ email ထည့်ပေးရမယ်ပြီးရင် email ပေါ့နော်ကျွန်တော်တို့ခုရဲ့ဒီမှာထည့်ပေးတာ email ထည့်လိုက်မယ်ပြီးရင်ကျွန်တော် image code ပေါ့ image code ကကျွန်တော်ဒီဘက်မှာရှိနေတဲ့ form ရဲ့ 9v2u လေးကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော် password နှိပ်မယ် password ကတော့မိတ်ဆွေများကိုကြိုက်တဲ့ password လေးပေးလိုက်ပေးရတယ်ဗျအောက်မှာဆိုတဲ့နောက်တစ်ကြောင်းဆိုတော့ပေးလိုက်မယ်ပြီးရင် enter your telegram user ပေါ့နော် user ကျွန်တော်တို့ရဲ့ telegram user name ပေးရမှာအဲ့တော့ telegram user name ကိုမှန်ကန်လေးကျွန်တော်ထည့်ပေးလိုက်ပြီးပြီဆိုတော့လည်းအောက်မှာ invitation code အနေနဲ့ကကြတော့အခုကျွန်တော်လက်ရှိဒီမှာပြတဲ့ဒီ code လေးကိုဒီနားမှာထည့်လိုက်အောင်ပါဗျ invitation code လေးထည့်ပြီးဆိုတော့လည်းကျွန်တော်တို့ sign up ဆိုတာလေးနှိပ်လိုက်အောင်ပါပဲဒါဆိုရင်ကျွန်တော်တို့ရဲ့ sign in page ကိုသူပြန်ပြီးတော့ရောက်ခိုင်းတယ်ပေါ့နော် sign in ပြန်လုပ်ခိုင်းတယ်ကျွန်တော် login နှိပ်လိုက်မယ်ဒီနှိပ်ပွဲဆိုတော့လည်းကျွန်တော်တို့အကောက်ဖွင့်ခဲ့တဲ့ကိုယ့်ရဲ့ Gmail တိုင်းပဲ login နှိပ်လိုက်အောင်ပါပဲပြီးဆိုတော့လည်း sign in ဒါဆိုရင်ကျွန်တော် login successful ဖြစ်ပြီးတော့ကျွန်တော်တို့ရဲ့ page တွေကိုရောက်သွားမှာပါ Okay လက်ရှိအကောက်ဖွင့်ဖို့ရင်းအနေနဲ့ကတော့ကျွန်တော်တို့လက်ရှိဒီမှာ current plans mega 1ပေါ့နော်မိတ်ဆွေများအနေနဲ့ဆိုရင် current plan တော့0ပြောင်းလိုက်လိမ့်မယ်အဲ့ဒီချိန်ကျရင် mining တွေကိုကျွန်တော်တို့တွားလိုက်မယ် mining တွားဖို့ဆိုတော့လည်းကျွန်တော်တို့ဒီမှာလက်ရှိကျွန်တော်တို့ဆိုရင် mega 1နဲ့မှာကျွန်တော်တို့ current plan price 20မှာသူက circle 5D ပေါ့နော်9ရက်ပြည့်ပြီးဆိုတော့လည်း profit က $0.96 ရမယ်ဗျာဒါကတော့ free ပေါ့မိတ်ဆွေများဒီဟာကိုကျတော့ free ဝယ်လို့ရတယ် free buy ဆိုပြီးတော့ကောက်ဖို့ဝင်ကြီးပေါ်ရလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ free buy လေးကိုနှိပ်တဲ့အတွက်ကြောင့်ဒီမှာ current ဆိုပြီးပေါ်လာတယ်ဒါကကျတော့ price 20လို့ရေးရပါမယ်ကျွန်တော်တို့ဘက်က deposit လုပ်ရတာမရှိဘူးကျွန်တော်တို့ကောက်ဖို့ဝင်ကြီးကျွန်တော်တို့ပေးရတာ9ရက်ပြည့်ရတယ်ကျွန်တော်တို့$1ရမယ်ပေါ့နော်ဒီ current plan လေးကအဲ့နောက်တစ်ခုကကျတော့ဒီမှာ mega 2ပေါ့ mega 2ကတော့ price က30ရှိမယ်$30ပေါ့နော်ကျွန်တော် deposit လုပ်ရမယ်ပြီးပြီဆိုတော့လည်း target 5day ပေါ့ကျွန်တော်9ရက်ပြည့်ပြီးဆိုတော့လည်းသူ့ရဲ့ profit ဖြစ်တဲ့$5.04ကျွန်တော်တို့ရရှိမှာပါအဲ့တော့9ရက်ပြည့်ပြီးဆိုတော့လည်း$5.04ရမယ်ပြီးရင်ကျွန်တော်တို့ရင်းနှီးခဲ့တဲ့$30နဲ့ကျွန်တော်ပေါင်းပြီးတော့ပြန်ထုတ်လို့ရမှာပါဒါလေးကတော့ mega 2 plan ပေါ့နော်ခဏနေကြရင်လည်းကျွန်တော် mega 2 plan လေးမှာပြည်စီမြောက် deposit လုပ်ပြီးတော့ကျွန်တော်ဝယ်ပြမယ်ပေါ့နော် Okay mega 3 plan လည်းရှိတယ်သူကကျတော့ price က$60ရင်းနှီးထည့်ရမယ်ပြီးရင်ကျွန်တော်တို့$20ပြန်ရမယ်ပေါ့နော်နောက်တစ်ခု$150ပြီးရင်$36.96ပြန်ရမယ် mega 4ပေါ့ဒါရှိတဲ့ပြည့် mega လေးတွေရှိတယ်မိတ်ဆွေများကကိုယ်နဲ့တင့်တော်တဲ့ကိုကြိုက်တဲ့ mega plan လေးမှာတွားပြီးတော့ရတဲ့ဟာလေးတွေကိုကျွန်တော် buy now နှိပ်ပြီးတော့9ရက်ပြည့်တိုင်း profit ကျွန်တော်ပြန်လည်ရရှိမှာဖြစ်ပါတယ်။ပြီးကျွန်တော်တို့ဆိုရင်လက်ရှိ mega 1လေးကျွန်တော်နှိပ်ထားတယ်ပေါ့နော် mega 1နှိပ်ထားတဲ့အတွက်ကြောင့်ကျွန်တော်ရဲ့ profit လေး9ရက်ပြည့်ရင်တော့ကျွန်တော်တို့ရရှိမယ်။ Okay mine ထဲမှာဆိုရင်လည်းကျွန်တော်မိတ်ဆွေများကိုပြလို့ရအောင်ကျွန်တော် mega 2လေးကိုဝယ်မှာ$30နဲ့ကျွန်တော်ဝယ်ပြပါမယ်။ Okay ပါအဲ့တော့ mining ဆိုတာလေးကိုကျွန်တော်တို့ပြန်နှိပ်ပြီးတော့ mega 2လေးကိုကျွန်တော် buy now နှိပ်ကြည့်အောင် sure you want to buy it ပေါ့နော်ဝယ်ဖို့အတွက်ကျင်းတည်လာမေးတဲ့အချိန်မှာကျွန်တော်တို့ okay ပေါ့နှိပ်လိုက်မယ် Okay ဒါဆိုရင်တော့ request set ပေါ့နော်ကျွန်တော်တို့ request လုပ်ခဲ့တာအောင်မြင်တယ်လက်ရှိဆိုရင်လည်းကျွန်တော်တို့ mega 2ကို current ပေါ်သွားပြီအဲ့တော့ကျွန်တော်တို့ရဲ့အကောက်ကိုပြန်သွားကြည့်လိုက်ရင်ဒီမှာဗျကျွန်တော် mega 2ဆိုတာလေးရှိနေပြီးတော့ balance မှာတော့ကျွန်တော်တို့0ပဲရှိတော့တယ်ပေါ့နော်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့က9ရက်ပြည့်အထိစောင့်မယ်စောက်ခွဲဆိုရင်ကျွန်တော်တို့ profit တွေပြင်ရမယ်ဒါလေးကတော့ဒီ mine ထဲမှာကျွန်တော်တို့တွေ deposit လုပ်နေတဲ့ပတ်သက်ပြီးကျွန်တော်ပြပြတာပါအဲ့တော့မိတ်ဆွေများ deposit လုပ်ဖို့အတွက်ဆိုရင်လည်းကျွန်တော် wallet လေးရှိရယ် wallet လေးကိုကျွန်တော်နှိပ်မယ် Okay ကျွန်တော်ရဲ့လက်ရှိ wallet ထဲမှာဆိုရင်ကျွန်တော် 0.39 USDT ကျွန်တော်ရရှိထားပါတယ်ဒီ USDT လေးရ cellular ပြည့်တိုင်းကျွန်တော်ချက်ချင်း withdraw လုပ်လို့ရမယ်ပေါ့နော်ဒါလေးပါအဲ့တော့ငွေဖြည့်ကျင်နေဆိုရင်ဒီမှာ top up ရှိရယ် top up လေးကိုရွေးမယ်ပြီးရင်ထုံးစံတိုင်းပဲကျွန်တော်တို့ platform များစုဟာ USDT TRC20 လမ်းကြောင်းနဲ့ ERC20 နှစ်ခုပေးရတယ်အဲ့မှာကျွန်တော်တို့သုံးချင်တဲ့ TRC20 ကိုသုံးမယ်ပြီးရင် recharge မှာပေါ့မိတ်ဆွေများသုံးချင်တဲ့ဒေါ်လာ30ထည့်လိုက်မယ်ပြီးရင် next တက်သွားမယ်ပေါ့နော် Okay
BY ဆိုတာနဲ့ထုံးစံနိုင်မဲ့ဒီမှာဒါလေးကို copy ကူးခဲ့လို့လည်းရတယ်ဒါမှမဟုတ်ဆိုလဲအောက်ကဟာလေးကို copy ကူးခဲ့လိုက်ဒီ address လေးကနေတဆင့်မိတ်ဆွေများကိုယ့်ရဲ့ Binance ကဖြစ်ဖြစ် Trust Wallet ဖြစ်ဖြစ် Coinbase ဖြစ်ဖြစ်ပေါ့နော်ကြိုက်တဲ့ cryptocurrency wallet ကနေပြီးတော့ deposit လုပ်လို့ရတယ်လုပ်လို့ရဆိုတာနဲ့ခုနလိုမျိုးကျွန်တော်တို့ရဲ့ mine ပေါ့နော်ကျွန်တော်တို့ရဲ့ account တွေရောက်ရှိလာမယ်ရောက်ရှိလာပြီဆိုတာနဲ့ခုနလိုမျိုးကျွန်တော်တို့ mining mega plan တွေမှာကျွန်တော်တို့ဝင်လို့ရပါပြီနောက်ဗီဒီယိုလေးမှာလည်းကျွန်တော်လက်ရှိ$35ထုတ်ပြထားတဲ့ဗီဒီယိုလေးကိုကျွန်တော်ပြန်လည်တင်ပြပါဦးမယ်အဲအတွက်ကြောင့်ဒီ website နဲ့ပတ်သက်ပြီးတော့နားမလည်တာရှိခဲ့ရင်လည်းကျွန်တော်ရဲ့ဗီဒီယို comment မှာဝင်ရောက်ရေးသားခဲ့နိုင်ပါတယ်နောက်တစ်ခုအကောင့်ဖွင့်ခြင်းနဲ့မိတ်ဆွေများလည်းကျွန်တော် video description မှာ link လေးချပေးရပါတယ်အကောင့်ဖွင့်ရန်ဆိုပြီးတော့အဲ့မှာသွားပြီးတော့လည်းအကောင့်ဖွင့်နိုင်ပါတယ်ဒါဆိုရင်တော့ကျွန်တော်နောက် withdraw ထုတ်ပြရတဲ့ဗီဒီယိုလေးနဲ့ပြန်လာခဲ့ပါမယ်ဗျ